ပဲမင်္ဂလာပါလို့မိုးရတီမှာအခုလို့ထမင်းမိန်လေးမစားချင်ကြဘူးလားစားချင်တယ်ဆိုရင်ကြိုက်ထုတ်မျိုးမှာအောင်ချမ်းအေးစီတယ်လာခဲ့လိုက်တော့ချမ်းဒီနေ့ကလေဒီမှာတဲ့ငါးကောင်းင်းချက်ထားတယ်တဲ့ချက်အရန်ကြိုက်တာလေတိုးစရာကြောက်တဲ့ပုံမှန်တိုင်းမဟုတ်ဘူးထူးထူးဆန်းဆန်းလေးတွေပါတယ်အိုးမိန်မာဒီနေ့ဝက်ခွဲမိန်မာတဲ့ဘာဖြစ်လို့လဲဆိုတော့လေတဲ့ရဒီနေ့ကလေချမ်းကြိုက်တဲ့ငါးကောင်းဟင်းလေးကိုချမ်းကိုယ်တိုင်ချက်ထားတာလေဟိုအရန်ကောင်းပါအိုးစားမလားမာရီတဲ့အရှင်စားချင်တာဒီလိုမိုးရတယ်အရှင်ရွာတာချမ်းတို့ဘက်မှာလုံးဝမိုးမပြောက်တဲ့တော့ဒီလိုလေးပစားဟာလိုက်တော့မဟိုင်းနေအရန်ချိုဟာကျင်းသားရချိုသည်ကောင်းလားကောင်းလိုက်တာမတို့ရတိုက်တော့ပဲရအောင်လေချမ်းဖုံးလေးကြွစားချမ်းမစိတော့မရအောင်ချမ်းစီချမ်းတို့လောက်ကျွေးနေတာထက်စားမလားတလို့ရောမစားလို့မရအောင်တလို့ငါပြေးရန်ကောင်းငါကောင်းဟင်းတဲ့ငါပတ်လေကအသားတွေတော့မကြိုက်ဘူးအဲ့လိုခေါင်းနဲ့စားတာပိုကြိုက်တယ်မဲတာမိုးအေးလေးနဲ့တော့ကတည်းကလေလိုက်လောက်စားကြည့်ချမ်းစားတို့လိုက်လောက်စားလားစားကြအောင်နေမယ်ကောင်းလိုက်တာမင်းလိုက်တာရောကောင်းချမ်းပြောတာကိုယုံဒီလိုမိန်ဖို့ရတယ်လေငါပြည့်ကြိုတက်ဖို့လည်းလိုတယ်ငါပြည့်ကောင်းဖို့လည်းလိုတယ်ဒီလိုလိုက်လောက်စားတိုင်းတယ်ငါပြည့်မကောင်းဆိုအလဲကကောင်းလိုက်တာကောင်းတလုံးတိုင်းတလုံးမှသိရအရန်ကောင်းငါကောင်းတိုက်တယ်ငါကောင်းငါပတ်လေတဲ့သိကြချက်တာတော်လိုက်ရကလေးတွေတိုက်တယ်ချာ真大点，闻上，声音在，哎呀，好来点，这捞这里捞里，像空追进来，捞追进来，这个没呢。စားခဲ့တဲ့ညထမင်းပကံနေအလုံးမှာဒါဆိုရင်ငါးကောင်းမြောက်ပုံမိန်နေရန်ကောင်းငါးကောင်းလာလေလက်ပြီးတော့ချိုးနေနိုင်ပဲတော့မဲရတာကောင်းလိုက်တာအပါရွက်ငါကျန်လေတိုက်ထုတ်ပဲအလဲရအောင်လေလောက်ကျွေးချင်လိုက်တာအဲ့လိုမျိုး
ရောနောက်တော့တော့တာဘာသာကိုပဲဟာရအာရောကောနိုးလေးနေတယ်အခါတည်းကလိုက်လောက်တာကြီးမပြီးရကြတော့လေကိုစိတ်တန်ကြကြိုကိုတေချာကြိုပြီးတော့ဒီလိုသုံးစရာလေးနည်းနည်းလေးနဲ့ဈေးသွားပြီးတော့တစ်ခါတည်းလိုက်လောက်တာကြီးနေမကောင်းဖြစ်တာတို့ဖက်ကြီးနာဆွဲတာတို့ရမ်းကောင်းတယ်တစ်ချက်လေးဒါမသိဘူးချမ်းသာတို့လိုက်လောက်တာကောင်းတော့မကောင်းကိုလည်းမသိပါနော်အဓိကငပိရပဲတဲ့ငပိရကြိုတက်ရင်ငပိရကောင်းရတယ်အဓိကငပိရပဲဒီလိုသားတယ်ဆိုတာလေဖန်သွားလို့အပြန်မဖြစ်အသွားပဲဖြစ်ဖြစ်ချမ်းတို့တက်ထုတ်မျိုးအလဲဝင်ခဲ့နော်ချမ်းဒီလိုမျိုးလုပ်ကြည့်ပဲအားလုံးရမ်းချက်တယ်